ြစ်အောင်တင်းနှင့်မိမိတ်တို့တွေ့ကြခံနေရရတနာသင်္ကရွှေဘုံနှမ်းမြို့တော်တစ်တက်အနီးအချိန်ညနေဆောင်အဆိုင်ကချစ်ပြီးလေမိမိတ်ထွက်လာစေဇက်ခုံအနောက်ပိုင်းရှိတစ်တက်တို့ရောက်စေထိုင်ဆောင်စေတအောင်ကြသောအောင်တင်းထွက်စေမိမိတ်စီတို့ရောက်လာစေခြေဟန်လက်ဟန်ဖြင့်စကားပြောနေကြစေတအောင်ကြသောအနောက်ယုံသွေးတောက်ကြီးဓာထန်လျက်ကင်းမူရန်လေးဦးလှန်ကန်လျက်ဇက်ခုံအရှိပိုင်းတို့ထွက်လာကြစေခတ်တိုးတိုးအဲဟိုမှကြီးလဲဘယ်လိုရောလှန်ကြည့်ဟိုက်မိမတစ်ယောက်နဲ့ရောစက်တစ်ယောက်ပါလားထို့နောက်လက်ဟန်ခြေဟန်ပြ၍အချင်းချင်းခတ်တိုးတိုးပြောတည်တည်ချာချာကြည့်စေကြည့်စမ်းစောစောလာလာလာမင်းတို့တို့ကဒီဘက်ကလိုက်ပါမင်းကဟိုဘက်ကလိုက်ပါလားဆိုင်ကဘိန်ပေါင်တီးစေလိုက်ဖမ်းကြစေအမူရန်သုံးဦးကယောက်ျားကိုလိုက်ဖမ်းရင်ဝင်ကြစေအမူရန်တဦးကမိမိတ်ကိုဖမ်းမိ၍သွေးတောက်ထံခေါ်လာစေကြည်စမ်းလက်စာတက်တော့မိမိတ်ပါလားမိုက်ပါပြီမိမိတ်ရဲ့နန်းတော်ကြီးကအပြူတော်လဲဆိုရင်နန်းလူစည်းတန်းကိုရေပေါ့တယ်လားနေတယ်မိုက်ပါလားကျောက်ပါပြီတွေ့တော့မင်းရဲ့အသက်ချမ်းသာပြီးတော့မူပါတွေ့တော့မင်းရဲ့ကျောက်လာပါပြီတော့တွေ့တော့မင်းရဲ့အဲကြောက်လာပါတယ်ပြောလို့လည်းတယ်ပြီးမှလည်းနင်းနေစကားပြောတဲ့အပေါ်မှာဘာကြည့်လဲပြောအခုချက်ချင်းပြောဦးသုံးချင်းချောင်းလည်းရဲ့ကြောက်ပါပြီတွေ့တော့မင်းရဲ့ဘာကြောက်ပါလဲနင်းနေစကားပြောတဲ့အပေါ်မှာဘာကြည့်လဲမှန်မှန်ပြောမပြောရင်နစ်လဲပြောပေါ်ရတာရဲ့ပြစ်တိုက်ငိုလည်းရဲ့ပြောပါမယ်တော့ပြောအခုပြောကဲတပြားနဲ့ရိုက်လိုက်စေအမလေးအောင်နေမှာတော့အောင်နေမှာတွေ့တော့မင်းရဲ့အောင်နေဘယ်ကအောင်နေအမြင်မလားအိမ်တော်ကဘူရော်ကအောင်နေလားဟုတ်ဟုတ်ပါတယ်တော့ဂိုင်းကောင်းကြရတော့ပေါ့ကွာအောင်နေဆိုတဲ့အပေါ်မှာအမြင်မလားအိမ်တော်ကဘူရော်သားလဲဆိုရင်နန်းရွှေစည်းကမ်းကိုလည်းဖောက်ရတယ်လားငယ်တို့အမှုကအမိုက်ကစပြတ်တာမိနောက်တော့မှာပဲအောင်နေကိုဖမ်းမိရင်တော့ရဲ့မမိရင်ဘူရော်သားတွေကိုကုကဲဆုံးမနေရတယ်အကြီးတော်မင်းတဝဲတုံကအမတ်ဒုက္ခပြရောပါလေဟဲ့ကြီးညိုမိမိကိုအနောက်ရောအချုပ်သားကိုပေါ်တော့ငါလည်းအနောက်ဝစီကိုပေါ်ရတော့တယ်ဝင်ကြစီ